Hello, ladies and gentlemen, guys. My name is Wai Fagula, again from xanigur.org. This is the HMNCF Basic Web Design thing. And I was like, Leo, John, Dino, I mean, was like, Leo, Mojo, was like, the cool, no, Sasso, Sway, woman. The other name was like, Leo, John, Swimmer, was like, Bonga, and I see me, you know. Upon my job, had a Kushime, a had a mama job, a pint on my body, me. But my by Pebes is on by more. Pebes is on by the Luguli table.ရပါစုံပါအကျော်ညာလေးထားဖို့ခလင်မှာကြောက်အကျော် brighter မြန်မာဆိုပြီးတော့ brighter မြန်မာတစ်စိတ်ပေါ့ပြီးရင်ကျွန်တော် menu bar လေးတစ်ခုပါမယ် menu bar ပြီးသွားရင်ကျွန်တော်က content area ပါမယ် content area ဆိုတာ section area ပေါ့အဲ့မှာကျွန်တော် left side bar ပါမယ် right side bar ပါမယ်ပြီးရင်ကျွန်တော် content ပါမယ် content မှာခေါင်းစဉ်တက်ထားရတယ်နော်ပြီးရင်ကျွန်တော်အောက်မှာ footer ပါမယ် copyright ဆိုပြီးနော် okay ဒီချက်တော့ပြန်ကြည့်မယ်ကျွန်တော်ဒီဆောင်မဲ့ website လေးယောက်ကဒီမှာ header ဆိုရယ်လေးယောက်ပါမယ် header ပေါ့နော်ထိဆုံးပိုင်း header ပိုင်းပေါ့အမပုံပုံပါမယ်ပြီးရင်ကြော်ညာပါမယ်ကလေးမှာသူကျွန်တော် site ရဲ့ name ပါမယ်ဝက်ဘ်ဆိုက် name ပါမယ်ပြီးရင်ကျွန်တော် menu bar ပါမယ် navigation bar လို့လည်းခေါ်လို့ရတယ်နော် navigation bar ပါမယ်ဒီမှာကျွန်တော် item 5ခုပါမယ် home about tutorial content download နော်ပြီးရင်ကျွန်တော် session ရှိမယ် session မှာ left side bar ပါမယ် right side bar ပါမယ် content area ပါမယ်နော်ပြီးရင်ကျွန်တော်အောက်ဆုံးမှာကျတော့ footer ပါမယ် footer မှာကျတော့ copyright ရေးမယ်ပြီးရင် designer နာမည်ရေးမယ်နော်အော် okay အဲ့ဒါလေးကိုကျွန်တော်တစ်ချက်သွားလုပ်ကြည့်အောင်နော်တစ်ချက်သွားလုပ်ကြည့်မယ်ဆိုတော့ကျွန်တော်အရင်ဆုံးမှာ notepad++ ဖွင့်လိုက်မယ် html5 control e နော်ပြီးရင်ကျွန်တော်ဒီကော language မှာ html ပြောင်းထားလိုက်မယ်ပြီးရင်ကျွန်တော် save ဆိုပြီးတော့ကျွန်တော်ရဲ့ desktop ပေါ်မှာရှိတဲ့ disk pc sorry desktop ရဲ့များပါလို့ web design code တွေက lexan ထဲမှာကျွန်တော် save ထားမယ်နာမည်ကိုကျွန်တော်က36 ponty တင်ကလာ 037_webside.lyod layout တကယ်တော့ website ကိုလုံးတည်ဆောက်မှာနော်အဲ့တော့ကျွန်တော် limited စဉ်းစားမှာကျွန်တော် website မှာပါရတယ်လေ header ပိုင်းပါရတယ်အဲ့ header ပိုင်းလေးကိုကျွန်တော်တော့ save ရမယ်တော့ save ဖို့တော့ dbin table အဖွင့် pn dbin table အပိန်းနဲ့ကျွန်တော်စာမယ်နော် pn table မှာမှာ table row ပါမယ် pn table row ပါမယ် okay ဒီလားကြီးကျွန်တော်တို့ကတကယ်လို့များဒီ header အပိုင်းလေးက table row လေးဖြစ်ခဲ့မယ်ဆိုရင်ကျွန်တော်တို့ထပ်ရှင်းပြအောင်နော်ကျွန်တော် website ရဲ့ဒီ header ပိုင်းပေါ်တာ header နော် okay ဒီ header ပိုင်းလေးက table row လေးဖြစ်ခဲ့မယ်ဆိုသူ့မှာကျွန်တော်အပိုင်း၃ပိုင်းခွဲထုတ်ဖို့လိုတယ်ပထမတစ်ပိုင်းကlogo အတွက်ဒုတိယခလဲပိုင်းကကျတော့ကျွန်တော် site name အတွက်ညာဘက်တစ်ပိုင်းကကျတော့ average man အတွက်အဲ့တော့ဒီအခုအနောက်ရောင်ကြီးကကျွန်တော်ရဲ့ဥစားဖြစ်မယ် table header ဖြစ်မယ်နော်header ဖြစ်မယ်ပြောတာကျွန်တော် website ရဲ့ header ဒီအခုကျွန်တော်အခုဆွဲလိုက်တဲ့ဒီအရောင်နဲ့ကောင်လေးရအစိမ်းရောင်နဲ့ကောင်လေးရကျွန်တော် logo အတွက်ဖြစ်မယ်ညာဘက်ကအစိမ်းရောင်လေးရကျတော့ average man အတွက်ဖြစ်မယ်ခလဲမှာပေါ်လာမဲ့ကျွန်တော်ရဲ့အဲ့ဒီ area ကကြတော့ပြောင်းအောင် area ကကြတော့ website ရဲ့ name ဖြစ်လိမ့်မယ်အဲ့တော့ကျွန်တော်က table row ဆွဲမယ်အဲ့ဒီ table row ထဲမှာအစိမ်းရောင်တစ်ခုအတွက် table data တစ်ခုဒီဘက်ညာဘက်အစိမ်းရောင်တစ်ခုအတွက် table data တစ်ခုခလဲအတွက်က table data တစ်ခုပါမယ်အဲ့တော့ table row တစ်ခုထဲမှာ table data တုံးခုပေါ့အဲ့တော့ကျွန်တော် table ရှိပြီ table ကိုကျွန်တော် id တက်မှတ်လိုက်မယ် id x equal to ဆိုပြီးတော့ HTTP header လို့တက်မှတ်ထားမယ်နော်ဟုတ်ပြီနော်table id တက်မှတ်ပြီးွားပြီ table ထဲမှာ table row ရှိပြီ table row ထဲမှာကျွန်တော်ဒီအခြေအနေတိုင်းဆို table data အုပ်ခုပါတော့เนาะအဲ့တော့ကျွန်တော်လာပြီးတော့ table data တစ်ခုနောက်ထပ် table data တစ်ခုနောက်ထပ် table data တစ်ခုအားလုံးပေါင်း table data အုပ်ခုတည်ဆောက်မယ်เนาะပထမ data table data မှာကျွန်တော်ပါမယ်တဲ့လေမကြည့်လိုက်ရင် logo လေးပါမယ်เนาะအဲ့ logo ပုံလေးကိုကျွန်တော်မှာရှိပြီးဒါကျွန်တော်ပြရမယ်ကျွန်တော် logo ပုံလေးကို dxpc ရဲ့ desktop ကိုသွား web design ကိုရမှာကျောင်း logo ပေါ်လေးကဒီ bn.png နော်ဒီ bn.png view မှာကျွန်တော် extra lot icon လို့ပြောင်းလိုက်မယ်ဆိုရင် bn.png တိုင်းတွေ့ရလိမ့်မယ်မှာကျွန်တော်ထောက်ပြရအောင်နော် advertisement အတွက်ကကြောဒီဟိုပြည်ကကန့်စော်ဆိုတဲ့ car accessory shop နော်အဲ့ကကျွန်တော် car တို့ gpg ကိုကျွန်တော်ယူမယ်ဟုတ်ပြီနော်ပုံတော့က bn.png car တော့ကဟိုကျောင်းက advertisement အတွက်ကတော့ car တို့ gpg ကိုကျွန်တော်တစ်ချက်ယူလာမယ်အဲ့တော့ညိုလုံးလိုက်မယ်ကျွန်တော်ပထမ table တွေကပထမ table ကဘယ်ဘက်အစုံအကောင်ဖြစ်မှာလဲနော် table data ကအဲ့တော့ပထမ table data ဘယ်ဘက်အစုံဆုံးဆိုတော့ img src x equal to ဆိုပြီးတော့ကျွန်တော်ရဲ့ပုံဖြစ်တဲ့ bn.png ကိုကျွန်တော်ပေးလိုက်မယ်ပြီးရင် sub closing tag နဲ့ပေးပြီးတော့ run launching firefox ကို run ကြည့်လိုက်မယ်ကြည့်လိုက်ဒါကျွန်တော် logo ပုံလေးပေါ်လာဒါပေမဲ့ table row တွေမှာမတိတာအောင်ဖြစ်နေကျွန်တော်တို့ဆရာကော table row တွေမှာတိတာအောင်ကျွန်တော်ဒီ table မှာဘာတော့ထည့်ုံနေမယ်လဲမိတ်ဆွေကိုတင်ပြီးွား viewer ကပေါ်တာကိုကျွန်တော် 2px လောက်ထားလိုက်မယ်ပြန်ကြော်စီပြီးတော့ဒီမှာလာပြီးတော့ Firefox မှာလာ run ကြည့်လိုက်မယ် refresh ဆိုဒီမှာ table ပေါ်လာရတာပြီ channel row တွေကမတိတာတွေဒီမှာရှိရရှိရပိပိလေးဖြစ်နေနော်အဲ channel row တွေကိုလည်းကျွန်တော် data နည်းနည်းထည့်ပြရမယ်နောက်ဆုံးညာဘက်စုံစုံ row ဖြစ်မဲ့ကောင် img src x equal to တူရကြတော့
GPG not GPG patch being jody gong payment or same being launching firefox with my G and a pongy ball okay follow pongy ball either to me or joe sighting but that matter who never take out to you they made the cool and cycle that moment they made cool on below she will know and they made the cool watch or quick sequel to 80 bucks and of them lime 80% of our power letter to know hey if you also create a G yeah she say yeah I know where you will go to my line up if you also create a G yeah she say I know all right เนาะဒီမှာမိတ်ဆွေတို့ကျွန်တော်ပြနေတဲ့အခက်ခဲရှိနေတယ်ကျွန်တော်ဒီ png လေးတစ်ချက်ပြန်ဖြတ်လိုက်မယ်ဟုတ်ပြီနော်ဒီ png နဲ့ gpg ကိုတစ်ချက်ပြန်ဖြတ်လိုက်မယ်အဲ့တော့ဒီလိုပဲကြည့်လိုက်မယ်ဆိုရင်နော်save ပြီးတော့ပြန်မှာတော့ဒီလိုပေါ်နေလိမ့်မယ်အမှကျွန်တော်ဥပမာအနေနဲ့ပေါ့ဒီမှာကတော့လိုဂိုပ ICTUI ပေးချလို့ရင်ပြောထားမယ်နော် png tui ไอ้ดีวีอาร์ดีไอเอสซีเอ็มบีเอดีอะวาไรจ์มาลงเปล่าทําไมเวลาทําไม่สวยปูอยู่หน้าเลยอ่ะเลยแม้มาต้องไปปอล่ะนะต้องไปปอล่ะจังหวะดีมาบอลนี้ดีมาดิฉาจิไล่จังหวะเซสปีเซนเนี่ยเซสเซสปีเซนเนี่ยเซสแพทเทิร์นนี่วนนี่เลยนะเออเอาก่อนนี่จะแช่แม่จังหวะ CNS ปีเซียนดิสปีเซนสปีเซนเนี่ยเปิดในคู่ลงจอง0ถ่าไล่ไปดูเผื่อไว้นะคอนโทรล0อ่ะตรุ80ยังไงลงไปได้ด้วยจังตรุอ่ะดีสกรีนอภิวังสกรีนนี่80ยังไงลงวนเนี่ยอภิวังสกรีนเนี่ยเตยยังไงลงวนเนาะเอ้าจอง80ยังไงลงเซ็นเตอร์จ่าจริงจองว่าเลยดาเซ็นเตอร์ไอ้เชมไฟมาดีปรีเกทเผื่อไว้ได้มั้ยอะคือจองอุบมาตรงเปียเนาะเซ็นเตอร์ไอ้ดีเบทคู่ลงเซ็นเตอร์เนี่ยอุ้งชาไล่ไปเอ CNDSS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 S
ွင်ပထမ table data 20နောက်ဆုံး table data 20ဆိုခလဲရအောင်လက်ကျန်ကုန်ယူရလိမ့်မယ်နော်အဲ့တော့အပေါင်း20အောက်20ဆိုတော့40တရားရငယ်တို့ရှိရဆိုလက်ကျန်60ကိုဒီ site name ဆိုတဲ့ area ရလိမ့်မယ်ကျွန်တော်ပြီးရအောင်တစ်ချက်လုပ်ပြမယ် site name ဆိုတဲ့ area ကြည့်ရအောင်အတွက်မလားကြည့်ရနော်အဲ့တော့အဲ့ထဲမှာကျွန်တော်ကပုံလေးတစ်ပုံထည့်မယ်ပုံလေးတစ်ပုံထည့်မယ်ဆိုတော့ဒီ logo ပေးချမှာအဆုံးအလို့ပုံလေးပြန်ထည့်တော့မယ်နော် logo ပေးထားမှာကျွန်တော်ပုံထည့်မယ်ဆိုတော့img srcx equal to ကျွန်တော် logo bn.png မျိုးစွေကိုကျွန်တော်ပြထားတယ်เนาะ sub closing tag နဲ့ပိတ်မယ် run ဆိုပြီး launch in firefox ဆိုဒီလိုပေါ်လာနေမှာเนาะသူတို့ကျွန်တော်ကမိဘထက် area မကြီးွားသေးခြင်းဘူးမကြီးသွားတဲ့ခြင်းတဲ့ကြောင့်ဒီမှာလာပြီးတော့မိဘသူတို့ရဲ့ width နဲ့ height ကိုကျွန်တော် width ကိုတစ်ချက်ချိန်လိုက်မှု width ကိုချိန်ရင် height ကလုံးနဲ့ scale down ဖြောက်ပါမယ် width ကိုကျွန်တော်ကတရားရာခိုင်နှုန်းလို့ပြောလိုက်မယ်တရားရာခိုင်နှုန်းဆိုတာဘာလဲကျွန်တော် refresh လုပ်လိုက်เนาะမိဘရဲ့အရာခိုင်နှုန်းတိုင်းလို့မိဘရဲ့အရွယ်အစားတိုင်းမိဘ20ရာခိုင်နှုန်းဆိုတူတဲ့20ရာခိုင်နှုန်းပေါ့ဒါပေမဲ့မိဘကိုအပြည့်ယူမယ်လို့ပြောရတဲ့ဘောတရားရာခိုင်နှုန်းဆိုတာလေနော်အဲ့လိုပဲကျွန်တော်အောက်ဆုံးမှာလည်းတက်ပုံပြန်ထည့်မယ်ဒီ avatar x မှာလည်းသူ့ကိုကျွန်တော် img src x equal to သူကကျတော့ကျွန်တော်ကcar.jpg နော်ပြီးရင် set closing tag နဲ့ပေးပြီးဒီမှာတစ်ချက်ကြည့်လိုက်အဲ့ဒါဆိုရင် car.jpg ဝင်လာနိုင်မယ်သူလည်း area size ကြီးတအားကြီးနေသူ့ကိုကျွန်တော် witness scale down ချမယ်နော်တကယ်ဆိုတော့ကျွန်တော်ကတပုံတေးတဲ့လားနော် online မှာ loading တိုင်းနှီးဝအောင် loading တိုင်းမြန်ဝအောင်ပေါ့နော်တရားရာခိုင်နှုန်းပဲလာပေးထားလိုက်အဲ့ဒါဆိုမိဘအတိုင်းပဲသူရှိတယ်မြေရယ်စားနော်မိဘအတိုင်းရှိသွားရယ်နော်အဲ့ဒါဆိုကျွန်တော်က left side left header နဲ့ right header ရပြီ center အတွက်ကျတော့ကျွန်တော် website name ပေးမယ် name ကိုကျွန်တော် h1 tag ထဲမှာပေးမယ် h1 ပြီးရင်သူ့ကိုကျွန်တော်ကဘာလို့ပေးမလဲဆိုတော့ name ကို PIGD ya brighter MOAMMA မြန်မာလိုပဲပြလိုက်မယ်ဆေးပြီးတော့ကျွန်တော်ပြီးရင် run လုပ်ခြင်း brighter မြန်မာရပြီစန်တာကိုကြာခြင်းကျွန်တော်ဘာလို့ရလဲစန်တာကိုကြာခြင်း e here align x equal to ဆိုပြီးတော့ကျွန်တော် align မှာပါထားပြီးလိုက်အောင်နေမယ်စန်တာလို့ထားပြီးလိုက်အောင်နေမယ်နော် align စန်တာဆိုရင်ဆေးလိုက်အော်မှာစန်တာရောက်လာနော်သူ့ကျွန်တော် font ရဲ့အကြောင်းပြောင်းမယ်ဆိုတော့ f1 default ပြီးရင် fac fee မှာကျွန်တော် area ထားလိုက်မယ် arian area လို့ထားလိုက်ပြီးတော့ဒီမှာလာ run ကြည့်လိုက်ရင်ဆိုစလုံး default ဆိုစော်ကြီးဖြစ်နေတယ်เนาะ area sorry font နဲ့ font type နဲ့ပြင်လိုက်မယ်เนาะ font type font type ပြင်နေအဲဒါဆို area style ဖြစ်သွားနေနေပူလာသွားပြီးရင်ကျွန်တော်က f1 font ရဲ့ size ကို sorry size x equal to ဆိုပြီးတော့သူ7လို့ပြီးတာ font size က7အကြီးဆုံးပဲနော်ဒါဆိုကျွန်တော် font size ကြီးသွားတယ်နော်
ပြီးရင်ကျွန်တော်ကဒီကောင်ကာလာတစ်ချက်ပြောင်းအောင်ပဲเนาะကာလာတော့ကျွန်တော် CO ကကာလာ X equal to ဒီ Y ရတော့ W yellow ပဲထားကြည့်မယ်เนาะအဝိုင်းအောင်ဆိုလှလာလို့အဝိုင်းကဒါမိန်ွားရောအဲ့တော့ RGB red လို့ထားလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ကပြန်လွန်လွန် red ဆိုတော့ဆိုရတော့โอเคအကြောင်းပထမပိုင်းပြီးသွားပြီเนาะပထမပိုင်းပြီးသွားပြီဒီလိုမိတ်ဆိုတော့ဒီတဲ့အတိုင်းတစ်ထပ်တည်းဖြစ်ချင်တော့ကျွန်တော်ကတီဘဲ background color ကိုပေးရမှာနေเนาะကျွန်တော်မပေးချင်လို့ဒါပေမဲ့မိတ်ဆိုပေးချင်ဒီလိုတော့ပေးလိုက် PG CR က color x equal to အပြန်အောင်နောက်ကတည်းက red green blue မှာမှအမြောင်မိတ်ဆိုတော့ red green blue မှာအယောင်မိတ်ဆိုတော့ကျွန်တော်က6နှစ်နှစ်လို့ထားလိုက်ပြီးရင်ဒီကောင်ကျွန်တော်နည်းနည်းဆွဲပြီးချုပ်လိုက်မိတ်ဆိုမြင်တာအောင်လို့เนาะ format ကြအောင်အဲ့တော့အပြာရောင်ကဘယ်လိုလဲတအားမှောင်တဲ့အပြာရောင်ဖြစ်နေတော့เนาะအတော့မမောင်လို့ဆိုကျွန်တော်နည်းနည်းမြင်ပြရအောင်မယ်တူတူကိုကျွန်တော်ဘယ်လောက်ထားလိုက်မလဲအေးအေးလို့ထားလိုက်မယ်เนาะအေးဆိုရင်တော့နည်းနည်းအပြာရောင်ပေါက်တအားကတ်အောင်မယ်ဒါအပြာရောင်တအားကတ်လုံးတယ်အာဒီရောင်ကျွန်တော်အလွတ်မရအောင်ဗျဒီရောင်ဘာအောင်ဖြစ်မလဲမသိဘူးအဲ့ဒီရောင်လေဒီရောင်ဘာအောင်ဖြစ်မလဲတော့မသိဘူးအဲ့ဒီလိုပဲလောက်ထားလိုက်မယ်ကျွန်တော်အလွယ်ပဲเนาะသူ့ကိုကျွန်တော်RGB နဲ့ပေးကြအောင် RGB ဆိုပြီးတော့ RGBA ဆိုပြီးတော့ Red Green Blue Alpha အပြည့်ဆိုအနှက်အောင်ကူလာလို့ဆိုတော့တစ်ချက်ကြည့်ကြည့်မယ်နော်ဒီမှာကျွန်တော် website ကအနှက်အောင်တော့ဖြစ်တယ်နော်အဲ့ဒါအနှက်အောင်ကိုကျွန်တော်မိန်ထားလိုက်မယ်နော် transparency ကောင်းအောင်လို့1မထားဘဲနဲ့ 0.2 လောက်ထားလိုက်မယ်ဒါဆို transparency ဒါကောင်းပါပြီအဲ့ဟုတ်ကဲ့မမရဘူးခုနောက်ပိုင်းအချိန်မှာ color တွေမပြတ်တာနည်းနည်းရှာတယ် RGBA 0.2မရဘူးဖြစ်နေ။ Okay အဲ့တော့ကျွန်တော်ဒီလိုပဲလုပ်လိုက်မယ် BG ကို color ကို FFAA00 လို့ပဲပြထားမှာနော်။ပြီးရင်ကျွန်တော်မလိုက်ပြီးရင်တော့ချက်လုပ်လိုက်မယ်။ဒီဟုတ်ဘာရောမထားတော့ဘူး။မစ်ဆူပြောင်းချင်ပြောင်းပါတော့ color တစ်ခုရှာပြီးတော့ကျွန်တော်ကြာ color ရှာနေပြီးတော့ပြောပြရမယ်။ကိုယ်ကျွန်တော် color picker အဆင့်တက်မရှိဘူး။ဒီကနေ့ပဲကျွန်တော်ထားလိုက်တော့မယ်နော်။ပြန်ကြောင်းကနောက်ထပ် table တစ်ခုနောက်ထပ် table ဒီဆောက်မှာကျွန်တော် navigation နေเนาะ navigation area ဒီ home လို့ about လို့ tutorial လို့ content လို့ download လို့ရှိနေရအဲ navigation area ကိုကျွန်တော်နောက်ထပ် table တစ်ခုနဲ့တည်ဆောက်မယ်တခြားကြည့်ကြည့်ရမယ့်ဆို navigation area table တစ်ခုဒီထဲမှာ table row တစ်ခုပါမယ် table row ထဲမှာ table data 1 2 3 4 5ခုပါမယ်เนาะအဲ့လိုလေးပဲကျွန်တော်တည်ဆောက်လိုက်မယ်အလွယ်တကူပဲအောက်ကိုဆင်းလိုက်ဆင်းပြီးတော့ဒီပြင် table တစ်ခုတည်ဆောက် table ကိုကျွန်တော် id x equal to navigation လို့ပေးခဲ့မယ် navigation လို့ပေးခဲ့မယ်ပြင်တို့ view ကဒီကပေါ်တာကို2 pixel လောက်ထားမယ်နော်ပြီးရင်ကျွန်တော် width ကိုပုံအတိုင်းပဲအထက်ကကောင်နဲ့ထက်ထင်းကြီးအောင်လို့ 80% လောက်ထားလိုက်မယ်ပြီးရင်တို့ကျွန်တော် CN sales padding ကို0ထားထားမယ်ပြီးရင် sales spacing ကိုလည်း0ထားထားလိုက်မယ် sales spacing spacing ကိုလည်း x equal to 0လို့ထားထားမယ်ပြီးဒီကောင်ပိတ်မယ်အောက်မှာ table ကိုလာပြီးလာပိတ်ထားမယ် good ဒီ behind table ပိတ်ပါနော်လောဆယ်တော့ဘာမှမမြင်အောင်မဟုတ်သေးဘူးဘာကြောင့်လဲဆိုတော့ table ကကျွန်တော်ကran launch firefox တွေ run လိုက်ဘာမှမမြင်ရဘူး table ထဲမှာ content မရှိဘူးเนาะအဲ့တော့ content ရမိတ်ဆွေတို့ကျွန်တော်ပြောရတဲ့အတိုင်းပဲတရားကြည့်မယ်ဆိုရင်ကျွန်တော်ကဒီဒုတိယ content ကတော့okay ဒီကောင်ပါเนาะသူ့မှာကျွန်တော်က table ထဲမှာ table row တစ်ခုထည့်ပြီး row ထဲမှာ data 5ခုထည့်ရင် data 5ခုကပညာလေးပုံနေရပြီเนาะအဲ့ဒါဆိုကျွန်တော်က table data table row တစ်ခုတည်ဆောင်မယ် dr ပြင်ဒီမှာလဲ dr table row ထဲမှာ table data ထည့်မယ် dd အဖွင့် dd အပိတ် dd ထဲမှာကျွန်တော်ဒီမှာတစ်ခုထည့်လိုက်မယ်တို့လင့်နေထဲမှာလေနော် AHIF တို့အဲ့ဒါလေးတို့နေတခြားဆမ်းနေတာတွေကိုရောက်မှာဆိုတော့ home ဆိုပြီးတော့ A10 နဲ့ပိတ်ထားမယ်ပြီးကြတော့ဒီမှာတစ်ချက်လာဆန်းကြည့်လိုက်မယ် run ဆိုပြီးတော့ home လို့ရပြီဒါပေမဲ့ TV မှာပေါ်တာမပါတော့ဘာကြောင့်လဲ border PR ဖြစ်နေ border ပေါ်တာပြီးရင်မပြီးရင်လုံးလိုက်ပေါ်တာပေါ်လာပြီအပေါ် TV နဲ့ drag ကတ်နေတဲ့အချိန်ကျတော့တချောင်းချလိုက်မယ် line break ခံပြီးတော့နော် TV နှစ်ခုအပေါ် TV အဆုံးနဲ့ out TV အစားကို line break ခံပြီးချလိုက်တာဒါဆိုရင်ပြီးရင် run လုပ်လိုက်ရင်ဒီလိုလေးဖြစ်သွားမယ်နော်okay နောက်ခံအရာကိုကျွန်တော်တခုထားရမယ်နောက်ခံအရာကဘာအရာထားမလဲဆိုတော့ BG CON က color ကို x equal to ဆိုပြီးတော့00055လို့ထားကြည့်မယ်နော်အဲ့ဒါဆိုရင်ကျွန်တော်ပြီးရအောင်ချက်လုပ်လိုက် okay good နောက်ခံအရာကောင်းသွားပြီရှိရစလုံးရဲ့အရာအပြာချင်းအပြာနဲ့အပြာနဲ့လေးနဲ့တော့ဆွေးနေတော့စလုံးအရာကိုကျွန်တော်တစ်ချက်ပြောင်းပေးမယ် F1D form အဖွင့် color x equal to စလုံးအရာကိုကျွန်တော်ဘယ်လောက်ထားမလဲဆိုတော့အဖြူအောင်ထားမှာအဲ့တော့FFFFFFF ဆောင်းလုံးပြတ်မယ်နော်ပြီးရင်ကျွန်တော်က font color တွေမှာအဆုံးပြတ်တတ်မယ် F1D font ပေါ့နော်ပြီးရင်ကျွန်တော်ပြီးရင်လောက်လိုက်မယ်စလုံးကဖြူလာပြီနော်ပြီးရင်ဒီထဲမှာဒါမျိုး data မျိုး5ခုပါမှာဆိုတော့ကျွန်တော်ဒီ data ကိုကူးချလိုက်မကူးချရင်ကျွန်တော် text align ကို center ထားလိုက်အောင်မယ်နော် text align ကို center ဆိုတော့ ARIGN align DVDT မှာ CND ရ center လို့ကျွန်တော်ပေးထားလိုက်မယ်ဒါဆိုရင်ကျွန်တော်ပြီးရင်လောက်လိုက်အဲဒီကော center ကြပါပြီ
အဲ့ဒါမျိုး၅ခုပါမှာဆိုတော့ဒါမျိုးကိုပဲကျွန်တော် copy ကူးချလိုက်မယ်1 2 3 4 5အဲ့ဒါ save ပြီးရအောင်လုပ်ခြင်းဒါမျိုးဖြစ်နေတယ်မသူတို့အားလုံးအပြည့်ယူသွားလိုက်မယ်နော်ဒီပဲ data 5ခုပေါ့ home ရဲ့ကျွန်တော်ကဒီမှာထည့်ခြင်းတာ home ရဲ့ about ရဲ့ tutorial ရဲ့ content ရဲ့ download ရဲ့ okay good home ရဲ့ about ရဲ့ tutorial ရဲ့ tutorial ရဲ့CONDCT contact ရဲ့ download ရဲ့ DOWNLOAD download ရဲ့ save ကျွန်တော်မှာပြီးရတော့တစ်ချက်လုပ်ကြည့်လိုက်အားလုံး app and running ဖြစ်နေပြီကျွန်တော်ဆက်လုပ်ချလို့ရပြီနော်အဲ့ဒါဒီအပြောင်းလေးတွေကတော့ကျွန်တော်ကြံနေတော့မှဒါလှင့်နေရအပြောင်းလေးလေးနော်မလှင့်ဆိုတော့ဒီမှာမောက်ထောက်လိုက်ကြည့်တယ်ကျန်တဲ့နေရာမောက်ထောက်ကာစားကြည့်လိုက်ပုံစံမပြောင်းဒီမှာမောက်ထောက်ကာစားလက်ပုံစံလေးပြောင်းသွားတယ်နော် okay နောက်တစ်ဆင့်ကျွန်တော်အလုပ်ဆက်လုပ်ရမယ်နောက်တစ်ဆင့်အကြောင်းကျွန်တော်ဘာဖြစ်မလဲဆိုတော့ဒီမှာsession area ဖြစ်မယ်အဲ့တော့ session area တော့ကျွန်တော် table တစ်ခုတည်ဆောက်လိုက်မယ်table တစ်ခုဖွင့် table အင်း table ပြီးရင် id x equal to session area ဖြစ်တဲ့အတွက် section လို့ပေးထားမယ်ပြီးရင် bor pro မဟုတ် bord ရ border ကိုအထူး pixel ပဲပေးထားလိုက်မယ်အရင်အတိုင်းပဲကျွန်တော် width ကို 80% ပေးထားမယ် 80% ပြီးရင်တို့ကျွန်တော်က cancel pattern ကို x equal to 0ထားရမယ်ပြီးရင်ကျွန်တော်ကCSS spacing ကို x equal to 0 လို့ထားရအောင်နော်ပြီးရင်ကျွန်တော် table ကိုပိတ်မယ်အောက်မှာလာပြီးတော့ TA TABN table ပိတ်ထားမယ် okay လောလောဆယ်အခြေအနေမှာ table တော့ရောက်သွားတယ်ဒါပေမဲ့မမြင်ရတယ်ဦးလေကျွန်တော် content မရှိဘူးအဲ့တော့ content တော့ထည့်မယ်ကျွန်တော်ထည့်မဲ့ content အနေထားကိုကျွန်တော်ဆုံးဖြတ်ကြည့်အောင်ဒီလိုကြည့်ပြီးတော့ content ကကျွန်တော် side left side ပါမယ် right side ပါမယ် center area ပါမယ်အဲ့တော့ left side ပါ right side ပါ center area ကိုကျွန်တော် table data တုံးခုနဲ့လုပ်မယ်သူတို့အားလုံး table row တစ်ခုနဲ့ hello အုပ်ထားလိုက်မယ်နော်ပြန်ကြောဒီမှာလာပြီးတော့ dd ပြီးတော့ dd အောက်မှာလည်း dd dd ပြီးရင်အောက်မှာလည်း dd အမှာလည်း dd เนาะပြီးရင်ဒီမှာကျတော့ကျွန်တော်လာပြီးတော့ငါဟိုးတာဒီမှာ alef dl assign db cyber လို့ဒီမှာကျတော့ကျွန်တော်က cond ရဲ့ဒီ content ai area လို့ claim မှာကျတော့ကျွန်တော်က right cyber လို့ right assign db cyber လို့ဆေးပြီးတော့ကျွန်တော်ဒီမှာ run ကြည့်မယ်ဆိုရင်ဒီလိုဘာတုံးခုပေါ်လာသူတို့ကျွန်တော်ကအပေါ်နဲ့မကတ်နေစင်တဲ့အတွက်ကြောင့်အပေါ်တီဘယ်နဲ့အခုကျွန်တော်တို့ရဲ့ session table ကိုနည်းနည်းလေးချရမယ်ဘာနဲ့ချရမလဲကျွန်တော်က library နဲ့ပဲချထားလိုက်နော်အဲ့ဒီချက်မှာကျွန်တော်account တက်နဲ့အလုပ်လုပ်ရတာ CS ဆိုရင်မိတ်ဆွေတို့ကျွန်တော် share ပညာပြလို့ရတယ်နော်အခုဒီမှာကျတော့ကျွန်တော်က cyber တော့ရပါတယ်သူတို့ရဲ့အမြင့်ကိုကျွန်တော်သတ်မှတ်လိုက်အောင်မယ်သူက content area ဆိုကျင်ပါတယ်နော်အဲ့တော့အမြင့်ကိုသတ်မှတ်မယ်ဆိုကျွန်တော်က content area table မှာ hg high x equal to ဒီလိုလာပြီးတော့တော့ဒီကျွန်တော် 900 pixel လောက်နဲ့ default ထားထားလိုက်မယ်900 pixel ဒီလိုလေးတွားပြီး run ကြည့်လိုက်900 pixel တော့ရလာပြီ left side ရဲ့ content area ရဲ့ right side ရဲ့ center ကိုကျတယ်သူအပေါ်ကိုကတ်စီကျင်တာကျွန်တော်ကအပေါ်ကိုကတ်စီကျင်ကျွန်တော်ဘာလို့တတ်မှတ်ပေးလို့ရလဲဆိုတော့ဟဲ့ table room မှာပဲ v align ကို top လို့တတ်မှတ်ပေးလိုက်နော် top okay v align top ဆိုဘာပြောမှမသိလို့ချက်ကြည့်လိုက်အပေါ်ကိုကတ်သွားတယ်အဲ့တစ်ချက်ကိုကျွန်တော်မရှင်းပြခဲ့ရအောင်အရင်သင်ခန်းစာတွေမှာအဲ့တော့မှမိတ်ဆွေတို့တစ်ချက်ပြောပြရမယ်ဒီမှာကျွန်တော်က area တစ်ခုရှိတယ်အဲ့ဒီ area မှာကျွန်တော်ကစာရတစ်ခုရှိတယ်ပေါ့ TST tag စာရကအပေါ်အောက်တော့ဘင်းညာအောင်မကြည့်နဲ့ကျွန်တော်အခုအပေါ်အောက်ကိုရှင်းနေတာအပေါ်အောက်မှာသူက center ကိုကြာတယ်နော်အပေါ်အောက် center ကြာတယ်ခလေအပေါ်ကနေကျင်းလဲ center အောက်ကနေကျင်းလဲ center အပေါ်ကအဲ့ဒါကိုကျွန်တော်ကအပေါ်ကတ်ရှင်နေသူ vertical align ကို top ထားရတယ်ဒါမှမဟုတ် vertical align ကို center မှာဆို middle ထားရတယ်အောက်ဆုံးကိုကြာရင် vertical align ကို bottom ထားရတယ်အဲ့တော့ vertical line က3မျိုးရှိတယ်ခလေတက်တက်ဆိုရင် middle အောက်ပါဆိုရင် bottom အပေါ်မှာဆိုရင် top အဲ့တော့ကျွန်တော်အခုထားလိုက်တာပါထားလိုက်တာဒီမှာတစ်ချက်ကြည့်ချင်း vertical line ကိုကျွန်တော်က top ထားလိုက်တာနော် v line top ဆိုပြီးတော့တစ်ချက်ကြည့်ချင်းဒီတိုင်းပေါ်လာလိမ့်မယ်နော်အဲ့မှာမှကျွန်တော် left side နဲ့ right side အေးရချင်းချင်းယူမယ်ခလေ center area ကို area များများယူမယ်တော့ဗာပြီးလိုက်အောင်မယ်ကျွန်တော်ဒီမှာ width x equal to width x equal to မှာ left side ဘာအတွက်ကျွန်တော်က 20% ပေးထားလိုက်ဟုတ်ပြီနော်right side ဘာအတွက်လဲဆိုတော့ WNTD width x equal to ဆိုပြီးတော့ 20% ပေးထားလိုက်ဟုတ်ပြီနော် save ပြီးတော့ကျွန်တော်တစ်ချက်လာ run ကြည့်မယ်ဒါဆိုရင် left နဲ့ right နေရာ area နည်းနည်းကျင်းသွားပြီနော်ပြီးတော့ကျွန်တော် left side ဘာမှာမီလိုလေးဟို oral list လေးထည့်ရတာ oral list ထည့်မယ်ဆိုရင်ကျွန်တော်က oral list တစ်ခုတိဆောက်ဖို့ left side ဘာကိုကျွန်တော်သွားလိုက်မယ်သွားပြီးတော့ enter ခေါ်ယူပါမယ်အဲ့ဒီမှာမမိအောင်လို့ကျွန်တော်က comment ခံခဲ့မယ် comment နော်comment ကျွန်တော်ကဒီမှာလာရေးစတိုင်လေးနဲ့ခံလိုက်မယ် comment ဖွင့် comment ပိတ်ကမှာကျကျွန်တော် left side ပါလို့ပြောလိုက်မယ် left side b server strd stack လို့နော်ပ
ပြီးတော့အောက်မှာလာပြီးတော့လက်ဆိုင်ပါအန်တော့နောက်ကျရင်ကျွန်တော် HTML tag တွေရှုပ်ကုန်မှာဆိုလို့ရနော်ဒီ comment အဖွင့်နဲ့ page ထဲမှာရေးထားတဲ့ကောင်ကဘာလဲ left side ပါဖြစ်မှာပေါ့အဲ့တော့ left side ဘက်မှာကျွန်တော်ထည့်မှာ oral list လေးဖြစ်တဲ့ကြောင့် on အဖွင့် on အပိနဲ့ oral list ကတည်ဆောက်မယ် oral list တစ်ခုတည်ဆောက်မယ် li ပြီးရင်ကျွန်တော်က li ဒီမှာကျွန်တော်က link ပါမယ်နော်နေရာ html alias less than underscore 1ပေါ့ဒီမှာဒီမှာတစ်ချက်ကြည့်လိုက်ရင် okay တယ်ကျွန်တော်ပြန်လာတော့မရှိဘူးဒါပေမဲ့ तू က link မဖြစ်ဘူးဖြစ်တယ်ကျွန်တော် link ဖြစ်ရင်ဒီလိုလက်ညိုးလေးပြောင်းသွားမှာနော် link မဖြစ်ဘူးကျွန်တော်တခြားစာမျက်နှာတွေကိုအဲ့ကနေကူးလို့ရမှာဆိုတော့ link ဖြစ်တင်တယ်နော်အဲ့တော့ကျွန်တော်လာပြီးတော့ a h r e f x equal to ဆိုပြီးတော့ not the link into တခုထားထားမယ် pound sign နဲ့နော်အဲဒါကကျတော့ကျွန်တော် target surf လေးနော်မိမိ google မိမိ area ကိုပြန်ညွှန်းတဲ့ link မျိုးလေးနော်မိမိစာမျက်နှာမိမိပြန်ညွှန်းတာဒါဆို link ရသွားရင်ကျွန်တော်ဒီမှာ link တခုလေးနော်အဲ့မျိုးလင်းရ၅ခုတိဆောက်ချင်တာဆိုတော့ကျွန်တော် 1 2 3 4 5 control d နှိပ်လိုက်ရပြီเนาะ1 2 3 4 5ရှေ့ကကျွန်တော်ကဟိုအမှတ်စဉ်တွေကိုကြာတော့ oral list ဖြစ်တဲ့အကြောင်းသူ့လူကျွန်တော်လာပြီးထည့်ပေးသွားလိုက်မယ်ဒီမှာပြီးရင်တစ်ချက်လုပ်လိုက်ရင် 1 2 3 4 5ဆိုလင်းရပြီเนาะ right side ဘက်မှာကျွန်တော်အလုံးမလုပ်ခင် contact area ကိုလုံးလုံးမယ် contact area ကြာတော့ဒီနေရာပေါ့เนาะ contact areaသူထဲမှာလည်းကျွန်တော်ကကွန်မန့်ခံခဲ့မယ်ဘာကြောင့်လဲဆိုတော့ခဏကြာရောဝါနိုင်တဲ့အတွက်ကြောင့်ကိုယ်နဲ့အေးတံမိုးတွေတအားများသွားတယ်လीနော်အဲဒီမှာထည့်တဲ့ element ရဲ့ attribute တွေတအားများသွားတယ်ပြီးတော့ဒီမှာကြာလဲကျွန်တော်ရေးထားလိုက်မယ်ကဲသူ့ကြာတော့ကျွန်တော်ဘာလဲဆိုတော့ CONT ရဲ့ content area ARE area step လို့ပြောထားမယ်အောက်မှာကျတော့ content area and ဆိုပြီးတော့အဲ့နှစ်ခုကြာတယ်မှာကျွန်တော်ရေးသွားမယ် step နဲ့ and နဲ့နောက်ဆိုကျွန်တော် code တွေပြင်ကျင်းလွယ်တယ်content area ကိုကြည့်ချင်း stack comment နဲ့ and comment ကြားရတော့ကြည့်လိုက် content area နော် content area မှာကျွန်တော်ဘာရေးမှာလဲစိတ်ကူးထားတာဒီဒီစာသားလေးရေးမယ်စိတ်ကူးထားတယ်နော်အဲ့ဒါဒီစာသားလေးရေးဖို့ဆိုကျွန်တော်ကဒီစာသားလေးကို copy ကူးချလိုက်မယ်ကျွန်တော်နော် copy ကူးမယ်ပြီးတော့ဒီမှာလာပြီးတော့ content area တွေကိုတစ်ချက်ထည့်လိုက်မယ်အဲ့တော့ content area ကိုထည့်တာနဲ့ကျွန်တော် save ပြီးတော့ဒီမှာ run ကြည့်လိုက်ရင်ထင်တယ်လို့မဖြစ်လာဘူးအခုကအဖြစ်နေအဲ့တော့ကျွန်တော်ကဘာပြောရမလဲလေးမောင်ဆန်ကြောင်းကျွန်တော် h1 tag နဲ့စလုံးကြီးမဲ့ data ကိုတစ်ချက်လုပ်လိုက်မယ် h1 tagအဲ့တော့1 2 3 4 5 speed bar ချလိုက်မယ်ပမာသာလမ်းကြောင်းမှန်မှန်အောင်ဖြစ်နေတာအဲ့တော့မှ save ပြီးတော့ကျွန်တော်ပြန် run လိုက်ရင် h1 ထပ်ရလိုက်လေးမောင်ဆက်ကြောင်းနဲ့ h1 ဒါကြီးရတော့ကျွန်တော် a4 လောက်ကိုပြောင်းလိုက်မယ် a4 a4 save ပြီးတော့ကျွန်တော် background တစ်ချက်လုပ်လိုက် easy going လေးမောင်ဆက်ကြောင်းတော့ဒီကောင်ကကျွန်တော်ကဘယ်လိုဖြစ်ချင်လဲကျွန်တော်ကူးလာတဲ့အတိုင်းဖြစ်ချင်တယ်ကူးလာတဲ့အတိုင်းဘာမှမပြတ်ပဲနဲ့တစ်ထပ်ထဲကြနေချင်တယ်ဒါဆိုကျွန်တော်ဘာပြောလိုက်ရမလဲပန်ပါတယ် pre tag ကိုကျွန်တော်အသုံးပြုလိုက်ရမယ်မော PI pre ပြီးရင်အောက်မှာလည်းကျွန်တော်က pre tag အပိနဲ့ PI pre လို့လုပ်လိုက်ကဲပြီးတော့ကျွန်တော် save ပြီးတော့ဒီမှာလာပြီးမှကြည့်လိုက်မယ်ဒါဆိုမျှော်လင့်ထားတဲ့အတိုင်း pre tag နဲ့ရလာတယ်ဒါပေမဲ့မှန်တော့ဦးဖြစ်နေမှန်အောင်ဆိုကျွန်တော်ဘာပြန်လုပ်ပြရမလဲ pre tag အဖွင့်နဲ့ pre tag အပိထဲမှာမှာအမှုအနေဖုန်းဆိုပြီးတော့ FAC Fa Font Face ကိုကျွန်တော်ရဲ့ ZAWGYI Zogi-1 ကိုကျွန်တော်ညွှန်ပေးတာအဲ့တော့အားလုံးအစင်းမှာကျွန်တော်က live font ကိုလာပြန်ပေးမယ် FOMD font ပြီးရင်ကျွန်တော် save ပြီးတော့ဒီမှာလာပြီးတော့တစ်ချက် refresh လုပ်ပြီး run ကြည့်လိုက်ရင်အမှုလေးအောင်တော့စာတွန်းလာလဲမြည်ကြီးအားလုံး okay လာပြီနောက်တစ်ချက်ကျွန်တော်အပေါ်ကနေပြီးတော့လုပ်ချင်တာကသူ့အားလုံးစန်တာကျနေတယ်အဲ့တော့ဒီမှာလာပြီးတော့ align x equal to ဟောခေါင်းစဉ်ကိုစာပြီးစန်တာချလိုက်မယ်ကြည့်လိုက်ရင်အလိုက်အစင်တာကြရတယ်နော်အာပြီးတော့ကြတော့ကျွန်တော်ဒီကောင်လည်းစင်တာကြရသေးတယ်နည်းပရီထက်မှာ AI ရဲ့ align center လာပေးကြည့်မယ်ပရီထက်မှာ align center ဆိုရင်ရလာတော့ဒါဆိုရင် BN လောက်လိုက်ရင်ပရီထက်မှာ align center ပေးလို့မရဘူးပေးလို့မရတော့ကျွန်တော်သူ့ tricky step တစ်ခုလုပ်မယ် paragraph နဲ့ထပ်အုပ်ထည့်လိုက်မယ် B ထပ်အဖွင့် B ထပ်အပိန်နဲ့ B ထပ်အဖွင့်ပြီးရင် B ထပ်အပိန်နဲ့အားလုံးနော်ပရီထက်တစ်ခုလုပ်အောင်နော်အဲ့တော့ pre tag တစ်ခုရဲ့ပုံမှာမမ paragraph မှာ align x equal to ကျွန်တော် center လို့တစ်ချက်ပေးလိုက်မယ် save ပြီးတော့ PM တစ်ချက်လုပ်ကြည့်လိုက်မယ်ဒါဆိုရင်လည်းကျွန်တော်က okay ပြီလားဆိုတော့မ okay သေးဘူးအဲ့တော့ကျွန်တော်ဒီမှာလာပြီးတော့ထပ်ပြီးအောက်မှာလာထည့်ကြည့်မလား pre tag အထဲမှာလာပြီးတော့paragraph ကိုထည့်ကြည့်မယ်ထည့်ပြီးတော့ကျွန်တော် save ပြီး PM တစ်ချက်လုပ်ကြည့်လိုက်မယ် okay ပါရင်နော်အဲ့တော့ paragraph ကိုကျွန်တော် pre tag ထည့်ထည့်လိုက်တာနော်အဆုံးက pre tag အပြင်လမ်းခေါ်တော့မရအောင်လေနော် okay ဒါတော့တော်တော်လေးဟုတ်သွားပြီကျွန်တော်ကစာရေးသူရဲ့နာမည်တော့ထည့်အောင်ဆလီဦးပုံညာโอเคစာရေးသူနာမည်ကိုကျွန်တော်အလွယ်ပဲထည့်လိုက်မယ်နောက်မှသူစဉ်းစားအချက်နေမှာဆိုလို့အဲ့ဒီမှာလာပြီးတော့ str1g store ဖွင့်ပြီး str1g store အပိန်နဲ့ဆလီဦးပုံညာတို့ထည့်လိုက်မယ်ဆလီဦးပုံညာဦးပုံညာကဲအဲ့လိုရေးပြီးတော့ကျွန်တော်ဒီမှာ live speed bar ခံထားမယ်ပြီးရင်တော့တစ်ချက်လုပ်ခြင်းမျှော်လင့်ထားတဲ့အတိုင်းရလာတယ်ဒါပေမဲ့ clean တက်တက်မှာဖြစ်နေညာဘက်နားနဲ့ရောက်ချင်းကျွန်တော်အလွယ်ဆုံးလေးကတော့ AMBSB ပြီးရင်အကောင်ဘက်5ချိန်လောက်ထည့်ပြီးလိုက်ရင်ညာဘက်ကိုကာဆာ5ခု speed bar 5ခုသာရောက်သွားမယ်3 4 5ကျွန်တော် save ပြီးတော့ကျွန်တော် BR တစ်ချက်လောက်လိုက်ဒါဆိုရင်တအားနေနေထ
ထပ်ပြီးတော့ကျွန်တော်နည်းနည်းထပ်တူးကြည့်အောင်မယ် okay မလားလို့ save ပြီးပြန်ရအောင်လို့ဒီလိုက် good နည်းနည်းထပ်တူးကြည့်လေးတယ် okay မလားလို့တောင်းဆိုရပြီအဲ့လို့ဆိုရင် okay ပြီးကျွန်တော်ကတော့အဲ့တော့ connect area လည်းရပြီဒီဘက်ကညဘယ်ဘက်က sidebar လည်းရပြီ left sidebar လည်းရပြီအဲ့ဒါဆို right sidebar မှာကျွန်တော်ဆုံးတက်ရမယ် right sidebar ကိုကျွန်တော်တစ်ချက်သွားကြည့်ရင်အသုံးလေးနေနော်အသုံးလေးနေလာတယ်ဆိုတော့ကျွန်တော်က order list တွေ and order list တွေသုံးလို့မရတော့ဘူးဒီတော့ကျွန်တော်တို့မှာ right sidebar ကိုရေးမယ် right sidebar ကိုဖြတ်ဖြတ်ပြီး under call ပြီးရင်ကျွန်တော်ပုံမှန်လုပ်နေကြတဲ့အတိုင်းပဲ comment ခံလိုက်မယ်ဟုတ်ပြီနော် comment ခံပြီးတော့ကျွန်တော်တို့မှာလာပြီးတော့ igd right sid side ပြီးရပါ crd set လို့တစ်ချက်ပြောလိုက်မယ်ပြီးရင်ကျွန်တော်ကနောက်မှာကျွန်တော်ရဲ့ strike လေးနဲ့လှအောင်တစ်ချက်လုပ်လိုက်မယ် there we go ပြီးရင်ကျွန်တော် right sidebar ကို end တစ်ချက်လုပ်မယ်ဒီမှာလာပြီးတော့ copy good ဒီမှာလာပြီး paste လုပ်ပြီးရင်ဒီမှာ end end လုပ်ထားလိုက်ဒီရဲ့မှာကျွန်တော်ကtable data တချို့ table data ထဲမှာတော့ table nesting type ပြတ်တုံးပဲဒီက table data တွေเนาะဒီညာဘက်က cyber table data အဲ့ table data ထဲမှာကျွန်တော် table ကြီးတစ်ခုလုံးပြတ်ထည့်မယ်ဒီညာဘက် side wire နေမှာမှာเนาะအဲ့တော့ဟို4000ကွက်ထည့်မှာမှာသူ့ကိုကျွန်တော် table ဘီယန် table အပွင့်ဘီယန် table ဘီယန် table အပိတ်အပေါ်ကအတိုင်းပဲသူ့ကိုကျွန်တော် table ကိုဘာလို့ထားမလဲဆိုတော့ burd ရ border x equal to သူ့ကိုကျွန်တော် border ကိုဘယ်လောက်ထားမလဲ2 pixel ပဲပုံမှန်ထားခဲ့ရအောင်เนาะပြန်ကြောင့်ဝက်ကို x equal to ဆိုပြီးတော့ 100% ထားလိုက်မယ်ပြီးရင်ကျွန်တော်တို့က cell padding ကို0ထားတင်တယ်ပြီးမှကျွန်တော်တို့က cn cell spacing ကို0ထားတင်တယ် good တော့ data table ထဲမှာဘာ data မှမရှိဘူး table data ထဲမှာဘာမှမရှိသေးဘူးအရှိချင်းကျွန်တော်ကဒီ table data ထဲမှာဘာတော့ထည့်မလဲဆိုတော့အဆောကသူကျွန်တော်တို့ဒီမှာညီမန်းထားတဲ့အတိုင်းပေါ့ဒီလို3လေးတော့ထည့်မယ်အဲ့ဒါလေးတွေ table row တွေနဲ့တွားပါလိမ့်နော်သူကဘယ်ညာမဟုတ်ဘူးအပေါ်အောက်ဖြစ်နေတဲ့ကြောင့် table row တစ်ခုစီပဲတုံးလို့ရမယ်နော် table row တစ်ခုထဲမှာ table data တစ်ခုပဲပါမယ်နောက်တစ် 2. ကကြာ 2. cl lesson 2ဆိုရင်အဲ့ဒါကြောင့်နောက်တစ် table row တစ်ခုနဲ့ 2 ထဲမှာ table data တစ်ခုနောက်တစ်တစ်ခုကလည်း 2 ထက် table row တစ်ခုနဲ့ table data တစ်ခုပါမယ်နော်အဲ့လိုကြောင့်လုပ်ပါမယ်အဲ့ဒီမှာ table row တစ်ခုတရားပြီးရင် table row အဖွင့်ပေးပြီးမှ 2 ထဲမှာ table data တစ်ခုပဲပါမယ်လို့ကျွန်တော်ပြောခဲ့တယ် table data အဖွင့် table data အပိတ်သူကကြောင့်ကျွန်တော်စာရတစ်လုံးရေးကြည့်မယ်ဥပမာဆိုကြပါစို့ CX alias as well as underscore 1လို့ကျွန်တော်ရေးလိုက်မယ်ခြေနေကိုကျွန်တော်ကြည့်ကြည့်မယ်ပြီးရင်တော့တစ်ချက်လုပ်ခြင်းရလာပြီ CX lesson 1 and now သူကကျွန်တော် link ဖြစ်စေခြင်းနဲ့ link ဖြစ်စေခြင်းကျွန်တော်ဒီမှာရှိမှ1ခံလိုက်အောင်မယ်ပြီးရင် link ဖြစ်စေခြင်းတဲ့အတွက်ကြောင့်ရှိမှလာပြီးတော့ e tag နဲ့ href ဆိုပြီးတော့ပေါင်းဆိုင်ခံထားပြီးရင်ကျွန်တော်ဒီမှာလာပြီးနောက်ဆုံးမှ e tag နဲ့ပိတ်ပြီးထားလိုက်ပြန်စီပြီးတော့ပြီးရတော့တစ်ချက်လုံးရဒီလိုရလာမယ်စင်တာကျသေးခြင်းကျောဘာလုပ်လိုက်အောင်နေမယ်လဲ align ကိုစင်တာပြီးလိုက်အောင်နေမယ်ဒီ table row မှာ table data မှာပြောတာ sorry my bad yeah align x equal to ဘာလုပ်ပြီးလိုက်အောင်နေမယ်လဲစင်တာမှန်ပါတယ်ပြီးရတော့တစ်ချက်လုံးလိုက်စင်တာကျပါဟဲ့နော်အဲ့တော့အဲ့ကောင်ကျောကျောနောက်ခံတစ်ခုပြရမယ်နောက်ခံကျော table data မှာပဲကျောက bg col color ကိုဒီလိုလုပ်လိုက်မယ် ff aa 00လို့incredible ကောင်းပါပါကြီးကျွန်တော်အဲ့အောက်မှာကျွန်တော်ထပ်ပြီးတော့အတုံးလေးဒီစီတိဆောက်ခြင်းနဲ့စီခြင်းနဲ့ဆိုရင်တော့ကျွန်တော်ကဒီကောင်ပဲ table data ပဲ copy ကူးလိုက် control d 1 2 3 4 5ပြီးရင်ကျွန်တော်ဒီမှာကျတော့ lesson 2ပြီးရင်ဒီမှာ lesson 3ပြီးရင် lesson 4ပြီးရင် lesson 5ပြီးရင်ဒီမှာ lesson 2ဒီမှာကျတော့ lesson 3ဒီမှာကျတော့ lesson 4ဒီမှာကျတော့ lesson 5 4ပြီးမှဒီမှာ lesson 5တကယ်စီရောကျွန်တော်မှပြီးရောတစ်ချက်လုပ်ကြည့်မယ်အားလုံး app run နေဖြစ်နေရမယ်ဆိုရင်သူရလိမ့်မယ်နော်အဲဒီကောင်အရောင်ကြီးကမလှဘူးကျွန်တော် FFA00 ဆိုတာတခြားအရောင်ပြောင်းမယ်ကျွန်တော်လာပြီးတော့နည်းနည်းခဲအောင်တော့ဆိုမဆိုးဘူးခဲအောင်ဘယ်လိုရေးလဲဆိုတော့ FF00000 လို့ပြောကြည့်နော်အဲဆိုရင်ကျွန်တော်က rush ဆိုတော့အနီအောင်များအောင်လားမသိဘူးincredible အနီအောင်များပါပါလဲမကြိုက်သေးဘူးကျွန်တော်ခဲအောင်ပါလဲဆိုတော့26လုံး1 2 3 4 5 6အဲကောင်ဆိုအဖြူအောင်နဲ့ခဲအောင်ကြားနေနဲ့ကပ်မယ်ဒီအောင်လောက်မစိုးဘူးကျွန်တော်ဒီအောင်ကြိုက်တယ်စလုံးအောင်ကိုကျွန်တော်ပြောင်းအောင်နေမယ်စလုံးအောင်ပြောင်းမယ်ဆိုတော့ okay စလုံးအောင်ကိုကျွန်တော်ဒီမှာလာပြောင်းလိုက်မယ်ဒီချာနော်ကျွန်တော်နည်းနည်းချင်းလိုက်မယ်နော်ပြီးရင်ဒီမှာလာပြီးတော့စလုံးအောင် F24 CR color x equal to ဆိုပြီးတော့ကျွန်တော် font color ကိုအဖြူအောင်ထားရမှာနော်နောက်1 2 3 4 5 6ကပ်ပြန်ကြောင်းကဘာလုပ်မလဲဆိုတော့နောက်ကနေဖုန်းကာလာကိုပိတ်မယ်ပြီးရင်ဒီနောက်ဆုံးမှာကျတော့ကျွန်တော်ကဖုန်းထပ်ကိုပိတ်ပေးမယ်အာ F24 ဆိုပြီးတော့နော်ဆေးပြီးတော့ကျွန်တော်မှာပြီးရင်တော့လာလုပ်လိုက်ရင်အားလုံး app and running ဖြစ်သွားပြီအဲ့တော့ကျွန်တော်ကဒီမှာ900 pixel ပေးတာ900လောက်မပြည့်ဘူး400လောက်ပဲတော့ပေးမယ်ဘယ်သူ900 pixel ပေးအောင်သူတို့ရဲ့မိဘကြီးဖြစ်တဲ့ table ကို
မလာကြည့်လိုက်အကြောင်းက high go align wave အကျူတမတွေ့ပြီ high ကိုကျွန်တော်400လောက်ထားလိုက်ပြီနော်ပြီးရင်ကျွန်တော် save ပြီးရမှာလောက်လိုက်400လောက်များနေတယ်300 how about 300 300ဆိုကျွန်တော် save ပြီးရမှာလောက်လိုက်အဲ thank you မဆိုင်တော့300အောင်နော်ဘာလို့ဆိုတော့သူ limitation ကိုကျော်သွားလို့နော်သူ limitation တိုင်းမှာကျွန်တော်ထားလိုက်မယ်400လောက်တဲ့နော်ဒီစာကိုကျော်လို့မရဘူးဖြစ်နေโอเคมโซเจ้าอะไรตัวเอาซ้อมมาเราหญ่อนท้ายไอ้ไบลีตีซ้อมมั้ยคอปี้ไรท์บลาบลาบลาตัวตีซ้อมมั้ยเนาะไซบ้าริบาริโบแกกราวด์ปี้จินเลยอ่ะเราอกูแบกกราวด์ไม่ปี้จินเนาะลูกเมสซูโลปี้จินเราดีโลลาปี้ได้ลักไซบ้าริมาสตินเนี่ยตัวลักไซบ้าเราแบกกราวด์ลาปี้จิน BG C1 ว่าคาราเอ็กซ์ซีเควอ2ဆိုပြီးတော့ตัวอ่ะฮู้อะกองคําอ่ะ1 2 3 4 5 6 6 6ลงยองปี้จินได้อ่าดีโลยองยาละเนาะအဲ့ဒီကြိုက်ရအောင်နောက်ခံပြီးပေါ့ကျွန်တော်ကတော့မကြိုက်တော့နောက်ခံမပြီးတော့ဘူးနှစ်6လုံးရအောင်ပြန်ဖြတ်လိုက်မယ်โอเคပြီးရင်နောက်ဆုံးတစ်ဆင့်အနေနဲ့ကျွန်တော်အောက်မှာ cyber.tsaw ပို့လို့တယ်အာโอเค cyber.tsaw မယ်ဆိုတော့ဘယ်လိုပုံစံလဲဆိုတော့ဒီလိုပုံစံပေါ့နော် copyright app writer မြန်မာ design by wifi ကိုလာ there we go အဲ့တော့ tv တစ်ခုရအဆုံးပါမှာ library ခံမယ် not a table tv တစ်ခုထည့်ပါရနော် tv ဘိုင်း tv ဖွင့် tv ဘိုင်း tv အပိတ်အဲ့ဒီမှာ table nesting style ကျွန်တော်တို့သုံးခဲ့ရနော်ဒီမှာတစ်ခုတစ်နေရာမှာ table nesting style တော့ table nesting style မသုံးလို့မိတ်ဆွေတို့တမျိုးထင်နေပါဆိုလို့ဒီမှာကျတော့ကျွန်တော် live viewer ဒီရ border ကို2 pixel လောက်ထားလိုက်မယ်2 pixel အပြီးတော့ကျွန်တော် CR separating ကို0 separating ကို0ပြီးရင်ပြီးရင်ကျွန်တော် CR set CR SP ကျရင် set spacing ကို0ပြီးရင်ကျွန်တော်ဘာလာမလဲဆိုတော့ width ကိုဟိုကဘုံက table တိုင်းပဲ 80% ထားလိုက်မယ်ကျွန်တော်နော်ပြီးရင်အဲ့ဒီမှာကျွန်တော် table row တစ်ခုထည့်မယ် table row ပြီးရင် table row table row ထဲမှာ table data တစ်ခုထည့်မယ် table data table data ထဲမှာကျွန်တော်တို့ထည့်နေတဲ့စကားလုံးကို h4 နဲ့ထည့်လိုက်မယ် h4 ဖွင့် h4 ပိတ်ပြီးရင်ကျွန်တော် copyright copyright print mymm မြန်မာပြီးရင်ဒီမှာဒုချောင်းနဲ့ဒုချောင်းခံပြီးတော့ des engine design by wifi ကိုလာအဲ့ကျွန်တော်စီပြီးတော့ဒီမှာလာပြီးရမ်းကြည့်လိုက်ရင်ကျွန်တော်ညွှန်နေထားတဲ့အတိုင်းပဲဒီလိုရလာမယ်။ဒါပေမဲ့ TV border မပေါ်ဘူးဖြစ်နေတဲ့ခုခုမှားခဲ့လို့ကျွန်တော် border ကိုတစ်ချက်သွားကြည့်ရင် BOR ဖြစ်ရမှာ။ BRO ဆိုပြီးတော့စလုံးပေါင်းကျွတ်ထားတယ်။ Okay ပြီးရမ်းတစ်ချက်ပြန်လုပ်လိုက်ဒါဆိုရင် TV border ရလာပြီနော်။သူ့ရဲ့ height ကအရင်မြင့်နေတယ်ဆိုတော့ဘာဖြစ်လို့လဲဆိုတော့ H1 ထပ်ကြောင့်အရင်မြင့်လာ။ကျွန်တော် H1 ထပ်ကိုမတုံးတော့ paragraph ထပ်ပဲ H4 ထပ်ကိုမတုံးတဲ့ paragraph ထပ်ပဲတုံးထားလိုက်မယ်နော်။အဲ့နည်းနည်းနှိပ်သွားမှာ height ကဆိုတော့မဆိုတာမဲ့ရအောင်နော်အဲ့တော့ okay သူ့ကိုကျွန်တော်ကစန်တာချခြင်းစန်တာချခြင်းတော့ပုံမှန်အတိုင်းပဲကျွန်တော်က AI align x equal to စန်တာလို့ချရင်လို့ချလို့ရ okay နာစန်တာပါနော်ဘာကျွန်တော်စန်တာမချခြင်းရဘယ်ဘယ်လဲကိစ္စမရှိဘူးဘယ်ဘယ်လဲကိစ္စမရှိဘူးဆိုဘယ်ဘယ်လဲကိစ္စမရှိဘူးပြောရပါနော်ဒီမှာကျွန်တော် h4 ပဲပြန်ထားပါဗျာစလုံးလေးနည်းနည်းထူနေအောင်လို့ h4 တောင်းကိုကျွန်တော် strong tag ထားလို့ရမထားခြင်းဒီလို h4 ပြင် save ပြီးတော့ဒီမှာပြင်တော့တစ်ချက်လုပ်လိုက်ကွပြန်ကြတော့ကိုဘာထည့်မလဲဆိုတော့ဒီမှာလာပြီးတော့ mark queue တစ်ခုထည့်မယ် mark queue ကို h4 ရဲ့အဖွင့်နဲ့ h4 ရဲ့အပိတ်ရဲ့ချားရမှာနော်နော်အုပ်ပြီးတော့ပြောတာသူ h4 ရဲ့အဖွင့်နဲ့အပိတ်ကိုအုပ်ပြီးတော့ mark queue ထည့်မယ်အဲ့တော့ mar queue mark queue အဖွင့်ဒီမှာလာပြီးတော့ mark queue အပိတ် mar queue mark queue က default ဆို right to left သွားနေတယ်မြန်မာညာဘက်နေထွက်လာတယ်ဒါပေမဲ့ကျွန်တော် left to right ဖြစ်နေတဲ့အတွက်ကြောင့် DIRECTION1 direction ကို x equal to right လို့ပြီးလိုက်မယ် direction ဆို destination ကညာဘက်ကိုသွားမှာဆိုညာဘက်ကိုသွားနေမယ်အပုံမှန်အတိုင်းဆိုညာဘက်ကိုသွားပြီးရင်သူကပြတ်သွားမယ်ပြီးမှဟိုဘက်ဖေဖက်ကပြန်ထွက်လာမယ်အဲ့လိုဖြစ်နေမယ်ကျွန်တော်မဟုတ်ဘူး up down လောက်ချင်တာတော့ left right ဆိုပြီးတော့ညာဘက်ကိုရောက်ရင်ညာဘက်ကနေဖေဖက်ကိုပြန်လာဖေဖက်ကိုရောက်ရင်ဖေဖက်ကနေညာဘက်ကိုပြန်သွားအဲ့လိုဖြစ်နေတာအခုကအဲ့လိုဖြစ်မှာမဟုတ်အဲ့လိုဖြစ်အောင်သူကျွန်တော်ဘာလုပ်ရမလဲဆိုတော့behavior behavior you မပါအောင်เนาะကျွန်တော် you မြဲတဲ့ထည့်တယ်လို့ ander alternate ဆိုပြီးတော့တလဲစီသွားမယ်လို့ကျွန်တော်ပြောလိုက်အဲ့ဒါဆိုရင်ဒီမှာသွားပြီသူစပြီးတော့သွားပြီးတော့ခဏကြာဘယ်ဘက်ကိုပြန်ဆင်းလာလိမ့်မယ်ညာဘက်ကိုထိရတယ်ဘယ်ဘက်ကိုပြန်ဆင်းမယ် there we go okay good အမှားကျွန်တော်ခလေးအချောင်းလေးကိုကျွန်တော်အယောင်ပြောင်းနေတဲ့အတွက်ကြောင့် F1 default C1 color x equal to ဆိုပြီးတော့ ID drop ပြောင်းထားမယ်ပြီးမှဒီမှာလာပြီးတော့F1 default လို့ပြောင်းထားလိုက်မယ်ဒါဆိုကျွန်တော် PRN လုပ်ခြင်းကလည်းရောင်းအောင်အနီရောင်းဖြစ်နေလိမ့်မယ်เนาะ incredible ဒါကျွန်တော်တို့ရဲ့ basic website လေး PY ညွှန်ထားတဲ့အတိုင်းပါပဲเนาะ
ရဒီတင်ကတာလောက်ပဲနောက်တင်ကတာမှာကျွန်တော်ဒီ website ကို online မှာတော့တင်မယ်နော်